ဖိန်းစားရိုတီနဲ့အဖြစ်ဈေးကွက်အလားအလာကောင်းလာတဲ့လက်ဖက်ကိုအစားရိုးစိုက်ပျိုးဖို့မြန်မာနိုင်ငံလက်ဖက်အစုအဖွဲ့ကတိုက်တွန်းလိုက်ပါတယ်ဒီသတင်းကိုတော့ယူပါအောင်ကပေးပို့ထားပါတယ်ရှင် လက်ဖက်ဆူစားတဲ့မြန်မာတလေကပြည်ပဖို့ကုန်ကြီးကြီးမားမားမဖြစ်ပေမဲ့ထွက်တလောက်လက်ဖက်ကိုပြည်တွင်းစားသမှုနဲ့ထိန်းထားနိုင်ပြီးလက်ဖက်ချောက်မှာလည်းမြို့ဖလာနေလက်ဖက်ချောက်ထုတ်ရကနေအရည်သွေးပိုကောင်းတဲ့ဂရင်းတီးကြောင့်နေပညာနဲ့ဆံပြဆက်ယုံတွေကိုဂျာမနီ GI ဇက်ကလာကူလို့မြို့ဖလာလက်ဖက်ချောက်ဈေးတက်တပိတ်တာ6000ကနေ1000ကျော်လောက်ထိဈေးပိုရလာစေပါတယ်။ဒါကြောင့်ဘိန်းစားတို
င်ဝင်စားမှုငဲလာတယ်။သူရဲ့စီးပွားရေးရောက်နေဘယ်လိုလုပ်ပါအဲ့ဒီအချိန်မှာကျွန်တော်တို့ကသူတို့ကိုအစားထိုးသိညာနေကျွန်တော်စီစဉ်ပေးနိုင်တယ်ဆိုလို့ရှိတယ်။ဒီလက်ဖက်ပဲဖြစ်ဖြစ်ထောဘက်ဖြစ်ဖြစ်အဲ့ဒီထောဘက်ကတော့ကျွန်တော်အတိအကျတော့လည်းစနစ်ပါတော့။ဒါတော့ဒီမှာကအမလက်ဖက်ဆိုလို့ရှိရင်ကျွန်တော်က very edit ပေါ့။တခါလဲကျွန်တော်စားသုံးပုံတွေထုတ်လို့ရောင်းချနိုင်တာဖြစ်တဲ့အတွက်ဒီဝင်ငွေကပို့ပြီးတော့ကောင်းတယ်။လဖက်ကနှစ်ရှည်ပင်ဖြစ်တဲ့အတွက်တနှစ်မှာ၈လခုဆွနိုင်ပြီးဘိန်းကတော့၃လရာသီပင်ပဲဖြစ်ပါတယ်။ဘိန်းစားသူတင်တဲ့အကူအညီပေးရေးလုပ်ငန်းတွေကို1999ခုနှစ်ကတည်းကအကူအညီပေးနေတဲ့ခြိုက်ကကျေးလက်ဖွံ့ဖြိုးရေးလုပ်ငန်းကျွမ်းကျင်သူကဘိန်းဆိုင်သူတွေကဒီလုပ်ငန်းကိုသူတို့ကိုယ်တိုင်ကပဲလက်လျှော့လာတယ်လို့ပြောပါတယ်။ The farmers are inclined to give up the old ဒီလုပ်ငန်းအပေါ်မှာမိခိုးလို့မရဘူးဆိုတာသိလာတဲ့အတွက်ဘိန်းဆိုင်တောင်သူတွေကဆင်းရဲမှုကနေလွတ်မြောက်အောင်နဲ့နေဆက်ဒေတာဖွံ့ဖြိုးမှုအထောက်ပံ့တွေအရသူတို့ကိုယ်တိုင်ကပဲဒီဘိန်းဆိုင်ပြိုတဲ့လုပ်ငန်းကိုလက်လျှော့လာကြပါတယ်။မြန်မာနိုင်ငံရဲ့ဘိန်းဆိုင်ပြိုထုတ်လုပ်မှုကအာဖဂန်နစ္စတန်ပြီးရင်ဒုတိယအများဆုံးပါ။ဒီကမ္ဘာလုံးဆိုင်ပြိုထုတ်လုပ်မှုရဲ့25ရာခိုင်နှုန်းကိုမြန်မာပြည်ကထွက်ရှိတယ်လို့ကဘာကခန့်မှန်းပါတယ်။အရင်ကဘိန်းဆိုင်တာကစပါးဆိုင်တဲ့ဝင်ငွေထက်18ဇာလောက်ပိုရတဲ့အတွက်ဘိန်းကိုပြောင်းဆိုင်ကြပေမဲ့လုံခဲ့တဲ့9နှစ်ကဘိန်းစင်းစည်းထက်အခုကဝင်ငွေ3ချိုးတချို့ကျဆင်းလာတဲ့အပြင်တရားမဝင်သီးနှံဖြစ်တဲ့အတွက်ဒေသအာဏာပိုင်အမျိုးမျိုးကိုစက်ကြီးပေးရတာကလည်းဘိန်းဆိုင်တာကိုအာရုံစေပါတယ်။ဒီအတွက်ရေရှည်အသံမွှန်းကြောင်းလုပ်ငန်းမှာဈေးခွက်ရှိတဲ့အစားထိုးသီးနှံပြောင်းဆိုင်ဖို့လိုအပ်လာတာဖြစ်ပါတယ်။ကျွန်မကယူပါအောင်ပါ။